တမရတပန်းနဲ့တစ်ဖက်ကွက်ကိုပြိုင်တယ်သူများတွေတော့မပြိုင်ဘူးကွက်ကိုပြိုင်တယ်ဒီဘက်မှာငါပြောဆိုရင်နောက်ဘက်ငါဘလောက်တိငါတိုးတက်လာတယ်ဟိုစိတ်ထဲမှာပြုတ်တာမပြုတ်တာထက်ဟိုတမီကောင်းဆုံးစုံနိုင်ခဲ့တယ်ပြောပြိတ်တဲ့ရင်ထဲကိုတမီဆိုတဲ့တခြင်းလေးသူတို့ပြည့်တဲ့ထဲမှာဆွဲသွားတယ်ဆိုတော့တမီရှင်ဟန်ကြီးကိုကြိုက်လို့ဆိုရှင်တမရအကျဉ်းနဲ့ပြီကိုကိုမတည့်ချင်းနေလဲဟုတ်တယ်ပြောကိုထက်လဲကိုထက်လဲအများကြီးတက်ကြီးတယ်ပြောကိုပေါ့နော်တိုင်လိုက်တောက်လျှောက်လုံးကဟိုဘယ်လိုလဲရေလိုင်းနဲ့ပတ်သက်တဲ့ဟာများအခုကျဲရေးထားရေလိုင်းနဲ့ပတ်သက်တယ်ပေါ့နော်နောက်ရက်တက်တစ်ခုလေးရအောင်တော့အကောင်းဆုံးစူးစမ်းပါပေါ့နော်ဒီတချင်းပဲလာလာအစိုးရဆိုတာကြာတဲ့ချင်းမှာကိုတောင်းကိုချေအောင်ကိုဆိုတဲ့တချင်းလေးသူများရင်လည်းရအောင်ပေါ့နော်အဲ့လိုမျိုးအစိုးရဖြစ်အောင်လဲစူးစမ်းနေပေါ့နော်ပတ်သက်ကြီးကတမင်းကဘယ်လိုလဲဒီတချင်းအပေါ်မှာငယ်ပြီးတော့တခြား focus မရှိဘူးအရင်အလေးနဲ့မထားဘူးလို့လဲထင်ရင်ထင်ကြမလဲထင်လဲထင်တယ်ပါဘာလို့ဆိုတော့တမီးက state boy ရောက်လို့ရှိရင်ပိတ်သက်အများကြီးတွေ့ရချိန်မှာအဲ့လိုတို့တို့ဖြောပြေးခြင်းသွားရယ်ကိုဘယ်လိုလုပ်ပြန်လဲဆိုတော့ပြခြင်းသွားအဲ့လိုချိန်မှာစိတ်လောသွားတယ်ရှင်စိတ်လောရယ်ဆိုရှင် timing တွေမှားတာအဲ့လိုစားလိုက်ဟိုလွတ်သွားတာအဲ့လိုမျိုးရှိရပါတော့အဲ့လိုမဖြစ်အောင်လဲစိတ်ကိုတည်ငြိမ်အောင်အကောင်းဆုံးဟိုတရားလေးပါထိုင်ပါတော့ဟုတ်တခြင်းကြက်ဟုတ်ဒီတစ်ပတ်မှာချမ်းမြေမောင်ချူကတော့လှိုင်းရင်နဲ့ငှက်ငယ်ဆိုတဲ့တခြင်းလေးကိုရွေးချယ်ထားပါတယ်။လွန်လွန်ဆွတ်ဆွတ်လေးနဲ့ဆိုရမှာဖြစ်ပါတယ်။သူ့အတန်လေးရလဲချူတာတဲ့ဘက်ကိုရောက်တယ်။သူ့ရဲ့ style တွေ၊ဟန်တွေ၊မှုတရားလဲကျမနှစ်သက်တဲ့ style မျိုးဖြစ်ပါတယ်။မြန်မာတန်ကို jazz style နဲ့ပြောင်းထားတာဖြစ်တဲ့အတွက်ကြောင့်မလို့မြန်မာဟန်လေးလဲပေါ်လွင်ရမယ်။စာသားလေးတွေလဲတိတိကျကျစိုးနိုင်မှသာဒီတခြင်းလေးကရတာပေါ်လွင်မှာဖြစ်ပါတယ်။တခြင်းကိုမှုကောင်းရုံနဲ့ style ကောင်းရုံနဲ့တော့ဒီတစ်ပတ်ကိုကြော်ဖြတ်ဖို့ခက်ခဲပါလိမ့်မယ်။သူဆိုတဲ့ပုံစံကိုကြိုက်ပေမဲ့လည်းစာသားတွေကတော့ကောင်းမွန်စွာဆိုနိုင်မယ်ဆိုရင်တော့အချင်းကောင်းတစ်ပုတ်ကိုနားထောင်အောင်ဖြစ်ပါတယ်။ဒီတစ်ချင်းကငကူကလက်တင်ပုံစံလေးဖြစ်ပေမဲ့ကျွန်တော်တို့ဒီ basic thing နဲ့ကိုက်ညီအောင်လို့ Bolero Jazz Style ကျွန်တော်တို့ဒီချင်းမှာပြုပြင်ပြောင်းလဲထားပါတယ်။ဒီတစ်ချင်းမှာ Vocal Control, Breath Control အင်မတန်ကောင်းမှဒီတစ်ချင်းတစ်ပုတ်ကပရိသတ်ရဲ့နားရဲကိုတည်ဆိတ်ပြီးဝင်သွားမှာဖြစ်ပါတယ်။သူ့ရဲ့ Breath Control နဲ့ Voice Control ကိုပို့ပြီးတော့ကောင်းထက်တဲ့ကောင်းအောင်လုပ်ပြီးတော့မှဒီသချင်းမှာသူ့ရဲ့ကြိုးစားအားထုတ်မှုကဘယ်လောက်ထိအရာရောက်နေပြီလဲဆိုတာဒီတစ်ပတ်မှာလည်းမြင်တွေ့ရမှာဖြစ်ပါတယ်။အရင်ကတည်းကပို့ပြီးအားဆိုင်ပြီးတင်ကြိုးစားနေပေါ့လို့ဆိုတော့ strategy ရဲ့အပိတ်မှုကတမီးကြိုးစားမှုရဲ့နှစ်ဆလောက်ရှိရပေါ့နော်။အဲ့တော့ပို့ပြီးကြိုးစားရဲ့ strategy ဖြစ်စေခြင်းနဲ့နေရာကိုလည်းတမီးရအောင်လုပ်မယ်။ကြောက်ချင်းစီကိုအပိတ်နဲ့ပိတ်သက်ကြီးရလည်းအပိတ်ကကြိုးနှက်မှာပါလို့သူတို့လည်းအကောင်းဆုံးထုတ်ပြနိုင်တဲ့အရေးအချင်းတွေအကုန်လုံးထုတ်ပြနိုင်အောင်ပေါ့နော်ကြိုးစားနေရဲ့အဲ့တော့အပိတ်ပါအောင်လို့ဒီညရတဲ့ခင
ောင်ချိုးတို့ကံတော်ဝင်မြောက်လက်ခုပ်တယ်များကြားပါရစေခင်ဗျာ Okay Okay စာပြီးပြောပြပါဦးခင်ဗျာကောင်းပါတယ်ပနာရပါတယ်တမီဝစ်ထားတာနဲ့တမီရွေးချယ်လိုက်တဲ့ဒီသချင်းလေးနဲ့မုလေးနဲ့ဆိုနေတာဟာအတော်လေးကိုကောင်းပါတယ်ဒီနေရာမှာအန်ကေဟိုဘူးသူတာလေးပေါ့နော်ဘူးသူတာလေးတခုဘူးသူတာလေးတခုနည်းနည်းလေးပြောချင်ပါတယ်ကွယ်သချင်းဆိုပြချင်တာအမီးကိုနော်ဩကိုချစ်သူပြုံးလေးတွေကိုစစ်သူပြုံးလေးတွေစပယ်ဖြူလေးကုန်းတည်ပေးမယ်ဩပွင့်လာလာဆွေတော်ပန်းသူအသွင်မှလဲရင်လာတယ်တပည့်ရဲ့ဒီစာနှစ်ချောင်းဟာမပြီပါဘူးပြီတယ်လို့မခေါ်ပါဘူးဘလို့မျိုးဆိုရင်ပြီတယ်လို့ခေါ်လဲဆိုတာအင်္ဂယ်ဆိုပြမယ်နော်ဩကိုချစ်သူအပြုံးလေးအတွက်စပယ်ဖြူလေးကုန်းပြီးပေးမယ်။အော်ပွင့်လာလာဆွဲတော်ပန်းသူအသွင်မှလဲရင်လာတယ်။အဲဒီနှစ်ချောင်းကပီတယ်လို့ခေါ်ပါတယ်သမီးရဲ့။ဒါလေးကိုသမီးရဲ့ဂီတအနုပညာလမ်းလျှောက်တောက်လျှောက်အတွက်ဟိုမြစ်တာလက်ဆောင်ဘူးသူတာလေးပေးပါတယ်။ဒီကနေ့သမီးဆိုတာအတော်ကြီးကိုကောင်းပါတယ်။ကျေးဇူးတင်ပါတယ်အကေ။ကျေးဇူးများတင်ပါတယ်။ဟုတ်ကဲ့ကိုရန်လေးပြောပြပါဦးခင်ဗျာ။အကုံလုံးကပြစ်တိုင်းတောင်တွေကြီးပဲ။ပြစ်တင်ပြတ်တိတ်တဲ့နေရာကိုပြစ်လေအကုံထောင်းနေတာ။နော်အကုံတော်တယ်အကုံလုတ်တတ်တယ်။အကုံလုံးကသူ့ရည်ချင်းနဲ့သူရှိနေကြတာလေ။အဲ့တော့ကျွန်တော်ဆိုလို့ရှိရင်လည်းကျွန်တော်မလုံနိုင်တာကိုလုတ်ပြတဲ့ကလေးတွေအားလုံးကိုကျွန်တော်ဂုဏ်ယူတယ်ဗျာ။ဒါဒီအချိန်တို့အတွင်းမှာအားလုံးဟာကျူစာအားထုတ်ထားတာကိုတွေ့ရတယ်ပြီးတော့တကယ်ကိုအာသွန်ခွန်ဆိုင်လုတာလည်းတွေ့ရတယ်အထူးသဖြင့်ဒီဒီဖို့အငယ်ကြီးကညီမလေးကိုသေးသေးချာချာသင်ပြတော့တွေ့ရလို့ရမ်းဝမ်းသာပါတယ်ရမ်းပီတီဖျားကျွန်တော်လည်းပညာရပါတယ်ကိုကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကိုကျေးဇူးများတင်ပါတယ်ခင်ဗျာကိုမျိုးကျော်ပြောပြပါဦးခင်ဗျာဒီလိုသချင်းမျိုးဒီလိုဆိုနေတာကိုကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့အဖေမေကိုပြချင်းတယ်တကယ်ပါဟုတ်ဆိုတကယ်ပါပြီးတော့နောက်တစ်ခုကလည်းကျွန်တော်မှသာသားသမီးတွေရှိမယ်ဆိုရင်အဲ့လိုမျိုးသချင်းလေးတွေအကုန်ဆိုတတ်တဲ့သားသမီးလေးတွေလိုချင်တယ်ခင်ဗျအဲ့လိုမျိုးလေဟုတ်ကဲ့ကိုကျေးဇူးအများကြီးတင်ပါတယ်အမပြောပြပါဦးခင်ဗျာညီမလေးကဒီနေ့ဒီနေရာကိုရောက်နေတာဟာအင်မတန်မှကိုထိုက်တန်ပါတယ်ညီမလေးအတွက်ဆိုသွားတာတချင်းအစနေဆုံးထီကိုရင်ထဲကိုလဲရောက်ကျဲညီမလေးဆိုတဲ့အခါမှာမှအတွက်ပေါ့နော်သဘောအကျဆုံးနေရာလေးတွေကတော့ဒီအမြင့်တန်တွေကိုဆိုတဲ့အခါမှာအတန်ကိုတိတိချာချာထိမ့်ပြီးတော့မှအရန်ကိုချုံးမွေပါတယ်ထုတ်သွားပြီးတော့ဆိုတာအဲ့လိုမျိုးချုံးမွေနေအောင်ဆိုသွားနိုင်မှုထိမ့်ပြီးတော့ကိုယ့်ရဲ့အတန်ကိုထိမ့်ပြီးဆိုသွားဖို့ဆိုတာမလွယ်ပါဘူးအဲ့တော့ညီမလေးဒါကိုကောင်းကောင်းတကြွန်းနေဆိုတာကိုဒီနေ့ဒီသချင်းမှာမှပို့ပြီးတော့မြင်ရတယ်။အဲ့တော့ကြောင့်ညီမလေးချီးကျူးပါရယ်။ဒီတစ်ပတ်လည်းလွတ်လွတ်ကင်းကင်းဖြတ်သန်းနိုင်ပါစေလို့မှဆုတောင်းပေးပါရယ်နော်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျ။တိုင်းလေးရောက်လို့ကျေးဇူးများတင်ပါတယ်။ဟောင်းချိုညီမလေးဒီသချင်းရဲ့စ조사အားထုတ်မှုတွေရောအခု comment စကားတွေကြားတဲ့အခါမှာဝန်တာ PT တွေကိုပြောပြပေးပါဦး။အရင်ဆုံးပါနော်အန်ကေကကောင်းတယ်ပြောလို့အရင်လေပြောပါတယ်။ဟိုသမီးစ조사ကျိုးလဲလက်တယ်လို့ခံစားရပါတယ်။ဘာလို့လဲဆိုတော့သမီးဒီလိုမျိုးကောင်းတယ်ဆိုတဲ့ comment လေးရဖို့သမီးအများကြီး조사ခဲ့ပါတော့။ဘာလို့လဲဆိုတော့သမီးဒီသချင်းမှာလဲသမီးကြောင့်ဟိုပြတ်သွားရလဲဆိုရဲဘာလို့လဲဆိုတော့ original ဆိုထားတဲ့ဒီ layer လဲအရင်တဝင်ခံစားမှုကောင်းပါတယ်။အဲ့တော့သမီးကြောင့်သချင်းပြတ်သွားရလဲဆိုရဲအဲ့တော့အများကြီးကြိုးစားခဲ့ပါတော့ပြီးတော့ဆရာတဲ့တချဲကလည်းတမျိုးအများကြီးတင်ပေးရဲဘာလို့ဆိုတော့ပထမအောင်ဆုံးဆိုတဲ့အချိန်မှာလုံးဝဟိုကီးလည်းဟိုမတည့်ဘူးပေါ့နော်မုကလည်းမရှိဘူးစွင်းလည်းမပါဘူးအဲ့ဒါတင်တော်တော်လေးကြိုးစားခဲ့ရပါတယ်ရဟာဇေတိအဆင်မပြေဘူးပေါ့နော်ဒါပေမဲ့ဒီနေ့ဒီအချိန်မှာကြော်လွားနိုင်ခဲ့တဲ့ပြီးတော့အတိုင်းလေးကလည်းတမျိုးချီးကျူးတဲ့အတွက်တမျိုးအရင်လည်းကျေးဇူးတင်ပါတယ်ပြီးတော့တမျိုးလည်း
အမေလည်းခုံယူမယ်လို့ထင်ပါတယ်ချမ်းနေရချမ်းနေရအော်အားကြောင့်တုံနေတာချမ်းလို့တဲ့ကြောက်လို့မဟုတ်ဘူးချမ်းလို့တုံတာဟုတ်ကဲ့ပို့ပေးဖို့ပြောအောင်ခင်ဗျာမြန်မာအရောကိုကြည့်ရှုအပ်နေကြတဲ့မြန်မာတနိုင်ငံလုံးကပြည်သက်တွေနေနဲ့ချမ်းမြေမောင်ချူကိုဗုတ်ပေးခြင်းနဲ့ဆိုရင်တော့ချမ်းမြေမောင်ချူရဲ့ဗုတ်နံပါတ်က11ပဲဖြစ်ပါရခင်ဗျာအင်္ဂလိပ်လမ်း11တစ်လုံးလေးကိုဒါရိုက်နေပြီးတော့7777777လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါရခင်ဗျာ82ဖုန်းလိုင်းတစ်မျိုးနဲ့ဒါပေးပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်မရှိပေးပို့နိုင်ပါတယ်ဗုတ်ပေးရမယ့်အချိန်ကတော့ဒီညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မရက်ပြန်တောက်ကြနေည6နာရီတိပဲဖြစ်ပါရခင်ဗျာဒါအပြင် MMTV မြန်မာ Idol Application ကနေလည်းဗုတ်ပေးနိုင်ပါတယ်ခင်ဗျာမြန်မာလေးဗုတ်တွေနေအများကြီးရပါစီလို့ဆုတောင်းပေးပါရခင်ဗျာ